ဖုန်းကလည်းကျွန်တော်တော်လေးကိုဟောင်းလာပြီးတော်လေးကိုကျွန်တော်နေကွေးလာပြီးအတက်နိုင်ဆုံးကျွန်တော်ကိုဖုန်းပေါ့ဗျာတွန်းအောင်လို့ဘာတွေလုပ်ရမလဲပထမတစ်ချက်ကိုပြောရမယ်ဆိုရင်တော့တကယ်ကျွန်တော်အနေနဲ့မလိုအပ်တဲ့ application တွေ uninstall လုပ်ပါဗျာကျွန်တော်တော်များများဘာလုပ်တာရှိလဲဆိုတော့ Play Store ကနေ application ကျွန်တော်မျိုးစုံကျွန်တော် install လုပ်တာမျိုးရှိပါတယ်ကိုမသုံးဖြစ်တဲ့ application တွေပါပေါ့ဗျာစမ်းသုံးတာမျိုးရှိပါတယ်အဲ့ဒါပြီးတော့ကျွန်တော် uninstall မလုပ်ဘူးဒီတိုင်းထားထားတယ်ဗျာဒီမှာကျွန်တော်ကိုမသုံးဖြစ်တဲ့ application တွေအားလုံး uninstall လုပ်ဖို့ကျွန်တော်ပြောလို့ပါတယ်ဗျာဒီမှာကျွန်တော်ဖုန်းလေးရတဲ့အကြောင်းရင်းကိုကြည့်မယ်ဆိုရင်ကျွန်တော်ဖုန်းကတော်လေးအဟောင်းဆိုရင်ပေါ့ဗျာ SOC ကလည်းကျွန်တော်အချိန်တော့ကျွန်တော် SOC အဟောင်းတွေးမိဟမှာဖြစ်ပါတယ်အခုနောက်ထွက်လာတဲ့ application တွေကပေါ့ဗျာမြင့်ပါတယ်အဲ့လိုမှအလောက်ကြီးကျွန်တော် key မကိုက်တာမျိုးရှိပါတယ်ဗျာဒီမှာတကယ်ကျွန်တော်နဲ့ application တွေပါတယ်သုံးတဲ့အခါဖုန်းကကျွန်တော်တော်လေးကို lag ဖြစ်တဲ့အနေထားတွေးမိရတာမျိုးရှိပါတယ်ဒါကြောင့်ကျွန်တော်ပထမတစ်ချက်အကြံပေးချင်တာတော့တကယ်ကျွန်တော်မလိုအပ်တဲ့ application တွေအားလုံးကျွန်တော် uninstall လုပ်ဖို့ကျွန်တော်ပြောလို့ပါတယ်ဗျာလိုအပ်တဲ့ကျွန်တော် application လောက်ပဲတကယ်ကျွန်တော်အသုံးပြုပါနောက်တစ်ချက်တကယ်ကျွန်တော်ဖုန်းဝယ်ထားတာလေကျွန်တော်တော်လေးကိုကြာပြီးဖုန်းကလည်းကျွန်တော်ဒီမှာကြည့်ရမယ်ဆိုရင် budget phone တွေဝယ်ထားတဲ့ဆိုရင်ပေါ့ဗျာ light application တွေပါတယ်အသုံးပြုဖို့ကျွန်တော်ပြောလို့ပါတယ် Facebook သုံးရမယ့်နေရာမှာ Facebook Lite ကိုအသုံးပြုရ TikTok Lite ကိုအသုံးပြုရပါဒီကကျွန်တော် light application တွေကိုအသုံးပြုပါဒါဆိုရင်အတက်နိုင်ဆိုကျွန်တော်ဖုန်းပေါ်မှာဖြစ်ပါတယ်နောက်တစ်ခုကျွန်တော်အရေးကြီးတာ storage ကိုနေရာပေးဖို့လိုပါတယ်ဗျာကျွန်တော်တော်များများဘာလုပ်လဲဆိုတော့ကိုယ့်ဖုန်းမှာ 64GB ပါတာမျိုးပဲဖြစ်စေ 128GB ကျွန်တော်ပါတာမျိုးပဲဖြစ်စေပေါ့ဗျာဒီမှာကျွန်တော် storage ကိုလုံးဝအပြည့်ပေါ့ဗျာ data တွေကျွန်တော်သိမ်းတာမျိုးရှိပါတယ်လုံးဝရဲသွတ်နေအောင်ပေါ့ဗျာတကယ်ကျွန်တော်အနေနဲ့အနည်းဆုံးပေါ့ဗျာ 10GB ကိုရဲ့ပေါ့ဗျာ storage ကိုနေရာပေးဖို့ကျွန်တော်ပြောလို့ပါတယ်ဗျာ storage အပြည့်ထားရမယ်ဆိုရင်တော့တကယ်ကျွန်တော်ဖုန်းကပို့ပြီးလေးမှာဖြစ်ပါတယ်နောက်တစ်ခုတကယ်ကျွန်တော် SD card တွေပါတယ်အသုံးပြုတယ်ဆိုရင်ပေါ့ဗျာနည်းနည်းကျွန်တော် class ကောင်းတဲ့ကျွန်တော် SD card ကိုအသုံးပြုပါဗျာဒီမှာကျွန်တော် SD card ကိုဘယ်လိုရွေးချယ်ရမလဲဒါနဲ့ပတ်သက်ပြီးမှလည်းကျွန်တော်တစ်ချိန်လုံးကဗီဒီယိုအသေးစိတ်တစ်ပုတ်တင်ထားပေးတာရှိပါတယ်ဗီဒီယိုလေးကိုမကြည့်ရသေးဘူးဆိုရင်တော့ video ရဲ့ link ကိုလည်းကျွန်တော် description ထဲမှာဖော်ပြပေးလိုက်ပါမယ်ဗီဒီယိုလေးကိုကြည့်ဖို့ပြောလို့ပါတယ်ဒီမှာတကယ်ကျွန်တော် SD card မသုံးရင်တော့ကျွန်တော်အကောင်းဆုံးပဲဖြစ်ပါတယ်တစ်ခါဘာဖြစ်လဲဆိုတော့ပေါ့ဗျာကျွန်တော် class နှိမ့်နဲ့ကျွန်တော် SD card ကိုအသုံးပြုလိုက်တယ်ဆိုရင် SD card ကြောင့်ပေါ့ဗျာကိုဖုန်းကပို့ပြီးမှကျွန်တော်လေးတာမျိုးရှိတတ်ပါတယ်ဗျာဒါကြောင့်ပေါ့ဗျာ SD card မသုံးရင်တော့အကောင်းဆုံးပဲဖြစ်ပါတယ်ဖုန်းထဲမှာပါတဲ့ SSD ကလုံးဝကျွန်တော်အကောင်းဆုံးပဲဖြစ်ပါတယ်ဗျာ SD card ကျွန်တော်သုံးရမယ့်အနေထားပေါ့ဗျာတကယ်ကျွန်တော် memory storage ကကျွန်တော် 64GB ပဲဝယ်ထားတဲ့ SD card ကဘလို့မဆိုသုံးရမယ်ဆိုရင်တော့မှ class ကောင်းတဲ့ကျွန်တော် SD card ကိုရွေးချယ်မှအသုံးပြုဖို့ကျွန်တော်ပြောလို့ပါတယ်ဗျာနောက်တစ်ချက်ကိုပြောရမယ်ဆိုရင်တကယ်ကျွန်တော်ဖုန်းကတော်လေးကိုနှိမ့်နေဖုန်းဝယ်ထားလေကျွန်တော်တော်လေးကိုကြာပြီဆိုရင်ပေါ့ဗျာဒီမှာကျွန်တော် live wallpaper တော့နောက်တစ်ခုက launcher တို့ပါတော့အသုံးမပြုဖို့ကျွန်တော်ပြောလို့ပါတယ်ဗျာဒီကောင်တွေကတကယ်ကျွန်တော်ဖုန်းကိုပေါ့ဗျာပို့ပြီးမှကျွန်တော် style mic စီမှာဆိုတာသိကြပါတယ်ဒါပေမဲ့လည်းပေါ့ဗျာဒီကောင်တွေကြောင့်တကယ်ကျွန်တော်ဖုန်းကအနည်းငယ်ပိုလေးမှာပဲဖြစ်ပါတယ်နောက်တစ်ချက်ကိုပြောရမယ်ဆိုရင်တကယ်ကျွန်တော် cleaner app တွေပါတယ်မသုံးဖို့ကျွန်တော်ပြောလို့ပါတယ်ဗျာအခုကျွန်တော် Android ကလုံးဝကျွန်တော် smart ဖြစ်နေပြီဖြစ်ပါတယ်တကယ်ကျွန်တော်ဒါတွေပါတယ်သုံးစီရမလို့ပါဘူးဗျာကျွန်တော်တော်များများဘာလို့လဲဆိုတော့ဖုန်းပေါ့ဗျာတန့်ရှိဆိုရင်မှတစ်ပြက်စီပုံစံတွေက cleaner app တွေပါတယ်တွေးမိရတာမျိုးရှိပါတယ်လုံးဝကျွန်တော်တစ်ပြက်စီလေးမှာကိုယ့်ဖုန်းကိုလုံးဝကျွန်တော်အမိုက်တွေအကုန်လုံးရှင်းထုတ်ပေးလိုက်ပြီဆိုရင်မှကျွန်တော်အလုပ်ပုံစံပြတာမျိုးရှိပါတယ်ဒါပေမဲ့ဒါကကျွန်တော်တကယ်တမ်းအလုပ်မလုပ်ပါဘူးဗျာတကယ်ကျွန်တော် original ပါတဲ့ပေါ့ဗျာ cleaner app တွေပါတယ်သုံးမှအလောက်ကြီးလဲကျွန်တော်မထူးခြားပါဘူးကျွန်တော်ပြဿနာတော့မရှိပါဘူးဒါပေမဲ့ပေါ့ဗျာ third party cleaner app တွေပါတယ်ကျွန်တော်ထည့်ပြီးမှတော့တကယ်ကျွန်တော်ဒီကောင်းတဲ့ပေါ့ဗျာအမိုက်ဆေးလိုက်တယ်ဆိုရင်တကယ်ကျွန်တော်ဖုန်းကပို့မှာတော့မဟုတ်ပါဘူးဗျာနောက်တစ်ချက်ကကျွန်တော်ပါလဲဆိုတော့ဒီမှာတကယ်ကျွန်တော် background မှာကျွန်တော် application တွေကျွန်တော်အများကြီး run ထားတယ်ဆိုရင်ပေါ့ဗျာကိုသုံးဖြစ်တဲ့လောက် application ကိုပဲ run ဖို့ကျွန်တော်ပြောလို့ပါတယ်ဗျာဒီမှာတကယ်ကျွန်တော်ဖုန်းကတော်လေးကိုနှိမ့်နေဆိုရင်ပေါ့ဗျာ background မှာ application တွေ၄-၅ခုလောက်ကျွန်တော်ဇက်တိုင်းမဖွင့်ထားဖို့ကျွန်တော်ပြောလို့ပါတယ်ဗျာကိုခဏအသုံးပြုဖြစ်မဲ့ပေါ့ဗျာ application ကျွန်တော်2ခု3ခုလောက်ပဲဖွင့်ထားပါပြဿနာမရှိပါဘူးဗျာနောက်တစ်ချက်ကိုပြောရမယ်ဆိုတော့တကယ်ကျွန်တော်တစ်ပတ်တစ်ခါဒါမှမဟုတ်လဲကျွန်တော်နှစ်ပတ်တစ်ခါပေါ့ဗျာ15ရက်တစ်ခါတကယ်ကျွန်တော်ဖုန်းကို restart လုပ်ပေးဖို့ကျွန်တော်ပြောလို့ပါတယ်ဗျာဒါဆိုရင်တကယ်ကျွန်တော်ကပေါ့ဗျာဖုန်းကအနည်းငယ်ပေါ့ဗျာပုံမှာဖြစ်ပါတယ်ဒါလည်းတကယ်ကျွန်တော်ဖုန်းကမပို့ဘူးဆိုရင်တော့နီးလန်းကကျွန်တော်တစ်ခုပဲရှိတာဖြစ်ပါတယ်အဲ့ဒါတော့ဗာလဲဆိုတော့တကယ်ကျွန်တော် data တွေပေါ့ဗျာအကုန်လုံးကျွန်တော် backup ယူပြီးမှဖုန်းကိုကျွန်တော် factory reset လုပ်ဖို့ကျွန်တော်ပြောလို့ပါတယ်ဗျာ factory reset လုပ်တဲ့နေရာမှာလည်း data တွေကိုကျွန်တော် backup ယူဖို့မမီပါနဲ့ဥပမာပြောရမယ်ဆိုရင် contact တို့တကယ်ကျွန်တော်ဓာတ်ပုံတို့ video တို့ပေါ့ဗျာလိုအပ်တာတွေကျွန်တော်အကုန်လုံး backup ယူပါ backup ယူပြီးမှတကယ်ကျွန်တော်ဖုန်းကိုပေါ့ဗျာ factory data reset လုပ်ပေးပါဗျာအဲ့ဆိုကျွန်တော်ဖုန်းကအသစ်ပုံစံပြန်ဖြစ်သွားပါလိမ့်မယ်နောက်ဆုံးတကယ်ကျွန်တော်နဲ့ setting နဲ့ဝင်ကြည့်ပါဒီမှာကျွန်တော် software update တွေပါတယ်ကျွန်တော်ထွက်ရှိထားတယ်ဆိုရင် software update တွေပါတယ်လို့ရှိဖို့ကျွန်တော်ပြောလို့ပါတယ်ဗျာဒီလိုပုံစံနဲ့ပေါ့ဗျာတကယ်ကျွန်တော်ဖုန်းကတော်လေးကိုလေးနေတယ်ဆိုရင်တော့အတိုင်းတာတစ်ခုဒီဖုန်းဒီဟာတွေကျွန်တော်လိုက်လို့မယ်ဆိုရင်ပေါ့ဗျာဖုန်းကကျွန်တော်ပို့မှာပဲဖြစ်ပါတယ်ဗျာဒီမှာကျွန်တော်အတိုင်းတာတစ်ခုဒီဘာကြောင့်ပြောရလဲဆိုတော့တကယ်ကျွန်တော်ဖုန်းကဒီအချက်တွေကျွန်တော်လိုက်လို့လိုက်မယ်ဆိုရင်100% ပေါ့ဗျာဖုန်းကကျွန်တော်ပို့သွားမယ်ဆိုတာမျိုးတော့မရှိပါဘူးဗျာတကယ်ကျွန်တော်ဖုန်းက4-5နှစ်အရှိရောက်ဝယ်ခဲ့ထားတဲ့ပေါ့ဗျာဥပမာပြောရမယ်ဆိုရင် budget ဖုန်းတွေပါတယ်ဆိုရင်ပေါ့ဗျာဒီမှာကြည့်မယ်ဆိုရင် SOC ကတော်လေးကိုကျွန်တော်နှိမ့်နေဖြစ်ပါတယ်အခုထွက်လာတဲ့ကျွန်တော် application တွေကပေါ့ဗျာလုံးဝကိုကျွန်တော် update တွေဖြည့်မှာတော်လေးကိုမြင့်နေပြီပဲဖြစ်ပါတယ်ဗျာအဲ့လိုကျွန်တော် key မကိုက်တာမျိုးရှိပါတယ်ဒီမှာကျွန်တော်အဓိကပြောရမယ်ဆိုရင်တော့ SOC ကြောင့်ပေါ့ဗျာတကယ်ကျွန်တော် RAM ကနောက်ဆုံးနေတဲ့ဆိုရင်လည်းဖုန်းပေါ့ဗျာဒီမှာကြည့်မယ်ဆိုရင်လေးတာမျိုးဖြစ်တတ်ပါတယ်ဗျာ Okay ဒါဆိုတကယ်ချင်းအားလုံးအနေနဲ့ပေါ့ဗျာကျွန်တော်ခုဖော်ပြပေးလိုက်တဲ့အကြောင်းအရာနဲ့ပတ်သက်ပြီးမှကျွန်တော်တော်လေးကိုနားလေသဘောပေါက်သွားပြီလို့ကျွန်တော်မျှော်လင့်ပါတယ်ဗျာဒါဆိုရင်ကျွန်တော်လက်ရှိဒီဗီဒီယိုလေးကတော့ဒီလောက်ပါပဲဗျာတကယ်ချင်းအားလုံးအနေနဲ့ဒီဗီဒီယိုလေးကိုနှစ်သက်မယ်လို့လည်းကျွန်တော်မျှော်လင့်ပါတယ်ဗျာခုလိုဗီဒီယိုကြည့်ရှုပေးတဲ့တကယ်ချင်းအားလုံးကိုလည်းကျွန်တော်ထူးမင်ကျေးဇူးတင်ရှိပါတယ်ဗျာ